ဆက်ရှိကြိတ်ထီရှိပြီးလီဗာပူးက10ကြိတ်ပဲရှိခဲ့တယ်ကိုပေါက်တဲမှုမှကြတော့နော်တန်ဟန်ဖော်က2ကြိတ်တယ်လီဗာပူးက4ကြိတ်တယ်တကူရရှိခဲ့တာဖြစ်ပါတယ်အဲ့တော့ပထမပိုင်းမှာဆိုလို့ရှိရင်နော်တန်ဟန်ဖော်ကဘောလုံးပိုက်ဆက်မှု59%ရှိပြီးလီဗာပူးက41%ပဲရှိတယ်ပထမပိုင်းမှာဂိုးကွက်တဲမှုဆိုရှင်နော်တန်ဟန်ဖော်က17ကြိတ်ရှိတယ်လီဗာပူးက2ကြိတ်ပဲကန်နိုင်တယ်နော်တန်ဟန်ဖော်ရဲ့တိုက်ဆက်ကဒရက်ဆက်တိုက်ဆဲပဲကစားတာဖီအော့ပဲဆက်တိုက်ပေးတယ်လီဗာပူးကဘောလုံးကိုကြိုက်ချေကိုကောင်းကောင်းမရခဲ့ဘူးလီဗာပူးရဲ့ဂိုးဧရိယာထိပ်ကနေနော်တန်ဟန်ဖော်ကဒိတ်တိုင်းနဲ့ဂိုးပေါက်ကန်နေကြတာဖြစ်ပါတယ်လီဗာပူးကဒီပထမပိုင်းမှာဆိုလို့ရှိရင်ပုံမှန်ပတ်စင်ပြီးတော့မမှန်ဘူးနော်တန်ဟန်ဖော်ကဘောလုံးပြေးပြီးဆိုလို့ရှိရင်ချစ်2ယောက်ချစ်လိုက်ဘောလုံးပြတ်လိုက်ဆက်တိုက်စကိုချစ်ပြန်စတင်ပြီးတော့ကစားတာလီဗာပူးကဘောလုံးရရင်တရားနဲ့ဆွဲပြေးတယ်ဘောလုံးပြေးတယ်ပထမပိုင်းမှာလီဗာပူးကတော်တော်ကိုစုံတယ်နော်တန်ဟန်ဖော်တော်တော်ကောင်းတယ်နော်တန်ဟန်ဖော်က PR တရက်ဆက်ပြီးတော့လီဗာပူးဖေကိုအတားစီ PPCC ကစားခဲ့တယ်ပထမပိုင်းဒုတိယပိုင်းမှာလည်းစုပူဆိုင်နဲ့ကတဲ့ကျုံနေရလဲတယ်မန်ကလေးစာရှီကိုတည်တယ်ဒါပေမဲ့လီဗာပူးဘောလုံးပိုက်ဆက်မှု80%ရှိခဲ့တယ်ဒါပေမဲ့ကိုပါကိုချိတ်ချောင်းနိုင်တယ်ကတ်တင်မှုမျိုးလေးမရှိဘူးဘောလုံးပိုက်ဆက်မှုအတားစီရပြီမဲ့ပုံမှန်ပတ်စဲပဲရှိတယ်နောက်ကနေပြတဲ့တာပန်ရတဲ့တောက်ပန်နေပြီးတော့ပုံမှန်လေးပြပြီးတဲ့အနာပဲရောက်တယ်တောက်ပန်နဲ့ဖက်ဖြစ်တဲ့ဆက်လက်နဲ့ဂက်ပူကိုထေလူစင်းရဲ့စောက်ရထဲမှာပဲရှိတယ်ကမှဘာအပတ်လုံးမှမတွေ့ရဘူးသူတို့နှစ်ယောက်တွဲလောက်ကနေပြီးတော့ခွေကြီးတစ်ချိန်ဖန်တီးရတယ်ဂက်ပူဖြတ်တဲ့နယ်လောက်ကိုဆက်လက်ချပြေးပြီးတော့ကတိကျုံကတ်သွင်းခဲ့တဲ့လို့တလုံးဒီတလုံးပဲရှိတယ်သူတို့နှစ်ယောက်ရဲ့ impact ကအဲဆိုလို့ရှိရင်နော်တန်ဖော်ရဲ့နီကူဝီလီယံကိုတယောက်ချင်းချော့ပြန်နေခြင်းမရှိဘူးဂက်ပူလည်းတူတူပဲတာဘာနီလာလည်းဆွဲတဲ့အနောက်ပြပေးတယ်ပွဲချက်89မိနစ်မှာဆာလာနဲ့ဂက်ပူကိုလူစားလက်လိုက်တာကမက်ကတဲ့ဆွဲပြချက်ဖြစ်တယ်လို့ထင်တယ်သူတို့နှစ်ယောက်နေရာမှာဝင်လာတဲ့ခီယဆက်နဲ့လူငယ်သမားရီယိုကဒီပွဲမှာဆာလာနဲ့ဂက်ပူနှစ်ယောက်ထက်ပို့ပြီးတော့ create ချက်ပြုလုပ်နိုင်တယ် dribbling ပြုလုပ်နိုင်တယ်ဒါတော့ရီယိုကပုံမှန်စားနေကြဘယ်ဖက်မှာဘယ်ဖက်ကနေပြီးတော့ညာဖက်ကိုလာတယ်ညာဖက်ပြောင်းစားတဲ့နေရာမှာဆာလာကြော့ဖြတ်နေခြင်းဖြစ်တဲ့ဝီလီယံကိုကောင်းမှွေနောက်ပြီးတော့ဖတ်ထင်းမှုကြီးလုပ်ပေးနိုင်ခဲ့တယ်အီကီတီကီကောက်တယ်မွေးတဲ့အလုပ်ကိုမက်လေးစာပပီကိုရတယ်ဒါပေမဲ့ VAR ကလက်ထီးလေးဆိုပြီးပက်ဖြစ်ခဲ့တယ် VAR ကြောင့်မက်လေးစာကိုပက်ဖြစ်တယ်အဲ့ဒီပက်ဖြစ်တဲ့အချိန်ကနေပြီးတော့ပွဲပြီးတီပြင်းမြလေးရဲ့ vibe ကိုရစေတဲ့အခိုက်အတန့်ပဲ VAR ပက်ပြီးနောက်မှာနော်တန်ဟန်ဖော်တဲ့ Brighton လေးကပို့ပြီးတော့အတင်လာတယ်နော်တန်ဟန်ဖော်လေးလည်းတိုက်စစ်ကိုဆင်ကစားတယ်ခံမကစားဘူးချိန်ဘူး9မိနစ်ပြီးပြီးတော့ပွဲပြီးခါနီးမှလီဗာပူးတို့ကအနိုင်ပို့တွင်းသွားပြီးတော့အနိုင်ရရှိခဲ့တာဖြစ်တယ်အဲ့တော့လီဗာပူးတွေဒီပွဲအနိုင်3မှန်ကလွယ်ပြီးကျန်တာဘာမှအားရစရာမရှိဘူးအဲ့ဒီစလောကကပ်ပိုနဲ့ဆက်လက်နေရာမှာလူငယ်ကစားသမားရီယိုနီကိုကစားခွဲပို့ပေးဖို့အတွက်စဉ်းစားမယ့်အချိန်လည်းဖြစ်တယ်